มันน่าจะโมเล่นี่พี่เว้ยฮะอ๋องาเลยกว่าไอ้เฉยมูตูเนี่ยบายลงนี่แหละพี่มิสเตอร์กรีตะจีเมียวคอเนี่ยตั้วไล่อ๋อเอ๊ะตะจีงาขอเนี่ยฮะล่ะนี่บ่เลยตูเปล่าเสียอ่ะใช่มั้ยทีนี้งารู้จักอ่ะเลยปฏิณาริอ่ะบ้องส่งสุดတော့ตั้วไล่ป่ะแม้ตะจีสิยอฮะมิสเตอร์ซอมบี้บะโลโลไอ้เนี่ยย่องเนี่ยอ่ะတော့งาก็ไก่พี่งาก็ไก่มั้ยงาก็ไก่มั้ยอ๋อย่าเลยล่ะล่ะเมียบายฮะเมียอ่ะฮะอ่างาเมียวีคผิดตัวไอ้กว่าย่อย่อเย้โบรโน IQ โบรมะแน่โมเลเดียวลาเดียวบรดาตะจีลาอ๋อดาตะจีไม่ห่อโหอ่ะกูตะจีตั้วมาเลยไม่ติตะจีไอ้จรนี่นี่โหลอ๋อเมียอ่ะเลยกว่าต้มไล่ตาตะจีไอ้อ่ะเอ๊ะๆอะน้ามาเลยกว่าอ๋อห่อๆๆกูอ่ะเลยเปียพี่ๆเปียวว่ะฮะบาเลยฮะအခုပဲမနက်မိုးလင်းတာညရောက်တော့မှာမဟုတ်သေးဘူးတော့ဒါမနက်မိုးကလေးကထူးဆန်းနေရယ်ဆိုတော့ထူးဆန်းတာတခုခုဖြစ်မှာဟာအကိုဒါကျွန်တော်အဲ့ရလေးဘာလို့လာယူရတော့အာအကိုကလည်းဗျာအေးအိပ်လေးစီအိပ်လေးစီခဏလေးတကြီးရှိသွားလိုက်ပဲတကြီးရပဲရောက်နေလေဟာတကြီးဒီမှာရောက်နေတကြီးဘာလုံးနေရတော့ဒီကွာအခုကညရောက်နေပြီအဲ့ဒါကြောင့်ငါ့ရဲ့ရွာသားတွေကိုဟောပြောနေတာဟာဘာကြီးဟောပြောနေရတော့ဗျာအရုရှော်ကလည်းအခြေအနေမကောင်းကွာအဲရောအခြေအနေမကောင်းတာကျွန်တော်လည်းမသိရပါလားဘာဖြစ်တာလဲတကြီးအေးကွာမိစာကြီးတကောင်ငါတို့ရှော်ရောင်းနေတယ်အဲ့ကောင်ကခဏခဏပျောက်ပျောက်သွားတာတော်တော်လေးစွမ်းအားကြီးရယ်ဘယ်လိုပုံစံလဲတကြီးသူကအဖြူရောင်ကောင်ကြီးကွာအကြီးပဲသူကညာဘက်တီမှာထွက်ထွက်လာတတ်တယ်ကွာညာဘက်တီမှာထွက်ထွက်လာတတ်တယ်ဆိုတော့အေးအခုညရောက်နေပြီအေးဟုတ်တယ်ငါမိနေတာအေးရောသားတွေတော့ပုံးကြအနေနေပါအောင်တော့ပုံးကြဆိုတော့သူကဘယ်လိုတိုက်ခိုက်လို့တော့သူကမြေသမားလူတွေအားလုံးကြိုက်စားပစ်တာကွာမဟုတ်ရင်ဒီရောလူတွေအားလုံးပြောင်ကုန်လိမ့်မယ်ဟာအဲ့ဒါတော့အဖြစ်မခံနိုင်ဘူးဗျာကျောင်းရွာတော့ထိမ့်သိမ့်ရမှာဖြစ်မယ်ဒါနဲ့ထိမ့်သိမ့်ဖို့အိုင်ယုံကိုလည်းရောပဲရောက်နေတော့အိုင်ယုံကိုလည်းရောငါမနေ့ကချက်စားလို့တေဝါကြီးကွာဟာတကြီးရလဲဗျာဘလို့လို့အိုင်ယုံကိုလည်းစားရတာတော့ဘာအရတာရှိလို့တော့ဒီကွာငါလည်းဘိုက်ဆာဆာနဲ့စားလိုက်တာဒါမဲ့အရတာတော့တော်တော်ကောင်းတယ်ကွာမာတော့မာရေဟာတကြီးစေးကတော့ပြကြည့်ပါလားဟိုဘိုက်ထဲမှာလေးတန်နေပါလေဝင်နေပါလားလို့ထားလိုက်ပါတော့ကဲအကုန်လုံးပြည့်စင်မယ်တကြီးဟိုဟာလေးဟိုဟာလေးခဏလေးပြည့်စင်မယ်ဆိုတော့ကျွန်တော်ကဘာသွားလောက်ရမှာတော့အေးမင်းကငါအိမ်ဒီနားမှာရှိရဲ့ငါ့ရဲ့စူပါဟီးရိုးအိမ်တော်ပွေးလိုက်တီးတီးဘုံဟာဟာဟိုကောင်နေစပြီစပြီဟိုကောင်နေကဲလွတ်ရပြေးဟာအိုင်ယုံကလည်းမတည်သေးပါလားကွာဟာဒီစကယ်လီတန်နေရတော့ကွာငါတို့ရွာလေဒီကောင်နေရှိလို့မตายอ่ะဒီကောင်နေပဲပြေးပြီးတော့ပြီးတော့ပြီးတော့ရတတဆာတာတတဆာတာလို့တတဆာတာဤတတောက်လိုက်လို့တော့ပြီးတော့ပြီးပေတော့ပဲ no เอ้เมนโกกองนี่ปี้มาต่อยเมลุกอ่ะกะเล้เลบ่าลงเนี่ยတော့ฮะไอรอนโกไลเมมาเตยบ่าล่ะโอเคตะจีอ่ะจะต้องตะเกมาซาวาอูไอเมนโนเวโกยันต้องผิดท่าท่าบ่าจุมาบ่เปียววานี่อ๋อโอเคโอเคดาตะจีไอ้เมตะจีอ่ะงอกไล่ไปนี่อูหัวหน้ามาเชสเลยတော့ไฮไอ้เชสเทมาฮีโร่คอสตอมชื่อเมทีนี่วินจี้อ่ะบ่าเลยลุกเฮ้ยมูนไนท์ตะจีอ่ะมูนไนท์แฟนบ่ทีหนองป้ายตู่ตีถွင်းนี่เลยซอห่มมั้ยมูนไนท์อะตั่วลงเนี่ยဖြစ်มั้ยคอสตูมนี่อยู่ไล่อ่ะฮะๆตะจีအကူကညာပေါ့နော်မနဲ့တော့ရောက်တော့မယ်မနဲ့ကြရင်ကျွန်တော်တို့အကောင်ကြီးကိုတွားချမှာဖြစ်ပါတယ်တကြီးဒီရေစကားပြောချင်လို့ပါအဲ့တော့အဲကျွန်တော်လုပ်ငန်းစမယ်ဟုတ်လားနော်အေးပြရမယ်ကွာတကြီးရလေကွာငါ့အဖတ်တောင်မလုပ်ဘောလီထားလိုက်ပါတစ်ခုလိုက်အောင်ကြာပြီဖြစ်ပါတယ်အမေကူမငါပုတ်ခန့်ဟာမစ္စတာနိုက်ပါဒီနားမှာရှိတဲ့အရာတွေကိုလိုက်စူဆာပါဖြစ်ပါတယ်အဲ့တော့ကိုလည်းကောဒီကောင်တေတော့မှာပဲတနာပါလေကွာဒီ creeper ကြီးကြောင့်အာတေတော့မယ် no ငါတို့ကူပေးရမယ်နေရောဒါပါအပေါ်တက်ပါ brother ရေကျွန်တော် brother တေသွားရင်မหนีတက်လို့ပါ please ပြေးပါအေး yay အပေါ်ရောက်သွားပြီကွာတက်ပြေးပါအာမဟုတ်လေအောက်ပြအာခေါင်းကိုက်လိုက်တာအာဟာငါအဲရောကိုလည်းဒီကောင်တက်မိသွားပြီအာခေါင်းကိုက်လိုက်တာအာငါနောက်တစ်ခေါင်းလည်းကေးလိုက်ပြီအာမဟုတ်မလွယ်ရောအော်ငါမိုးနိုင်ပြောင်းသွားတော့အော်လားအောင်ထွက်လို့လာပြီပဲအာခေါင်းကိုက်လိုက်တာအာအာဟာဒီအဖြူကောင်သားရောက်လာပဲ no ရော့ရော့ဟုတ်ကောင်ဟုတ်ကောင်ဟုတ်ကောင်
ရပါပြီ။ Okay, okay. ဒီကောင်နိုင်အောင်ချောင်း။ယော့ယော့။ဒါနဲ့မောနိုင်ထားတော့တာမြင်ဘူးလားဗျ။ယော့ယော့ကျော်ဒီကောင်နိုင်အောင်တိုက်ရမယ်။မင်းကငါ့အောင်များဆက်ချနေသေးရဲ့ဟုတ်လား။ဟမ်ဟမ်ကဲနောက်ဆုံးတစ်လုံးယော့ဒါပဲ။ဟာဘာလေးလဲ။ဘယ်ဆိုးလို့လဲ။ဒါလေးကဘာလေးလဲမသိဘူး။အာOh, oh, အခုကျွန်တော်စွမ်းအားလေးလုံးဝအပြည့်ရှိသွားပြီလို့ခံစားရတယ်။ Oh, ဒီစုရခဲ့တယ်ကျွန်တော်တိုက်ခိုက်နိုင်ပြီတို့။ရော့တကြီး။ဟာဟိုတကြီးရွာအတွက်ထိမ့်ထိမ့်ထားပေးပါ။ကဲအားလုံးပဲဒီဗီဒီယိုလေးကိုကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ကဒီဗီဒီယိုလေးကိုပေါ့နော်စတိုရီတက်တက်လုပ်ပေးမယ် bro ကိုကြိုက်မယ်လို့ထင်ပါတယ်ကဲအဲ့တော့ like and subscribe လုပ်သွားကြပါအောင်လို့အားလုံးကိုကျေးဇူးအများကြီးတင်ပါတယ်နောက်ဗီဒီယိုမှာပြန်တွေ့ပါမယ် bye bye